ကင်းစီစဉ်ရတယ်ပြီးတော့စတင်ပြဆက်ပြီးမယ်ကျွန်တော်ဝေရနဲ့ဒီမှာဆုံးမဖြစ်ပါရဲ့ရှင်ဒါကြောင့်မလို့အားလုံးလည်းပျော်ပျော်ရှင်ရှင်နဲ့ကျွန်တော်တို့အခမ်းအနားအစီအစဉ်ပြန်လည်ပြီးတော့စတင်မကြရအောင်ခင်ဗျာရှင်တင်တင်ဆက်လေဝါသပါတီပါတီအစီအစဉ်ဆက်ငါဦးရွှေရိုးတော်မအစီအစဉ်ဆက်ချက်ရန်ွေမင်းမေဆက်လာပြီးတော့ဆက်ပြီးအစီအစဉ်လုပ်ဖို့ပါရှင်ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်မိမိတို့ရဲ့နာမည်ကိုမသိရင်တော့ကျွန်တော်တို့နာမည်လေးတွေကိုပတ်ထားပြီးတော့ကိုယ်ဖွင့်ဘယ်နေရာဘယ်လိုရောက်ပြီဆိုတာကိုအတူပြောပါရစေ။ရောက်ပါရစေ။ရောက်ပါရစေ။破壊したり、住民を拘束して拷問したり、空爆したりで、ひどい弾圧を続けているため、何十万人の人が森の中に避難しています。昼も夜も眠れなく、いつ後に殺されるかわからないままで不安ばかりです。ミャンマーのことを皆様忘れないでください。一日も早く、ミャンマーを助けてほしいです。よろしくお願いします。ミャンマー、私たちミャンマー人は海外に住んでいても同じ国民たちが不安で寝れなくて、私たちがどれぐらいこちらの日本で安全に暮らせるんですけど、同じ国民がみんないつ殺されるかわからないままで夜も昼も寝れないんです。ですからミャンマーのことを忘れないでほしいです。ミャンマーを助けてください。